ပြည်ရဲရပိုင်းအတွင်းလျှက်စစ်မိသားခါများတိုးမြင့်ပြီးနောက်လူမှုကွန်ရက်မှာပြန့်နှံ့ခဲ့တဲ့မန္တလေးရှိရုပ်ရှင်ရုံတရုံမှာလျှက်စစ်ခကောက်ခံမှုနဲ့ပတ်သက်ပြီးဇွန်လ4ရက်နေ့ကကော်မတီဘက်မှရှင်းလင်းချက်ထုတ်ပြန်ခဲ့ပါတယ်။ထုတ်ပြန်ချက်မှာပါရာဒီဆိုရုပ်ရှင်ရုံအစုစတင်တည်ထောင်တဲ့2016ခုနှစ်မှစတင်ကရုပ်ရှင်ရုံများတည်ဆောက်ရမှာရုပ်ရှင်ရုံမရှိတဲ့နည်းမျိုးများမှပြည်သူများရုပ်ရှင်ကြည့်ရှုခန်းစားနိုင်ရန်ဦးတည်ဆောက်လုပ်ခဲ့တာကြောင့်မြို့တော်များမှာလျှက်စစ်မိလုံလောက်အောင်မရရှိတဲ့အတွက်မိစက်နှလုံးဖြင့်ပြသခရာကြောင့်ကုံကြစည်ရိတ်ဂါမိစီရန်တခုံလျင်200ကျန်းနှုန်းသတ်မှတ်ကစတင်ကောက်ခံခဲ့ပြီးနောက်ပိုင်းရုံများဆောက်လုပ်ရမှာလဲတူညီမှုရှိစေရန် Electric City Chargers တခုံလျင်200ကျန်းနှုန်းကောက်ခံပြသခရာဟာမန္တလေးရုံများအထိရုံပေါင်း20ဖွင့်လှစ်ပြီးဖြစ်တယ်လို့ထုတ်ပြန်စာမှာဖော်ပြထားပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီးမန္တလေးပြည်ကြီးတခုံမြို့နယ်ရှိပါရာဒီဆိုရုပ်ရှင်ရုံမှာတာဝန်ရှိသူတဦးကလည်းအခုလိုပြောပါတယ်။ထောက်လာတဲ့အချိန်မှာလေပေါ့နော်ဟိုအကုန်လုံးတပြေးညီတူရှိဖို့ဆိုပြီးတော့လည်းဒီ charge တစ်ခုနဲ့200ချက်ဆိုပြီးတော့ဖန်ပြတာခဲ့တာဒီမန္တလေးရုံလေးအထိဆိုရှင်ကိုယုံပေါင်း20ကျော်ဝိုက်ဟိုပြောချင်တာတော့ကွာကိုလိုပါလာဒီဆိုရင်လုံချင်ရုံငားရရပေါ့နော်ဒီတခြားရုံလုံချင်ရုံငားရရင်တိုင်းချင်ပြီးတော့ဟိုကြီးစုပေးဖို့ပေါ့နော်ကိုလိုညာမေတ္တာရက်ခံချင်တာဘာမှသိပြီးတော့ဟိုအကုန်လုံး charge ရုံလေးရဲ့နံပါတ်ခါနဲ့ကိုလိုရုံနံပါတ်ခါနဲ့ကလေးစီ charge ချပေါင်းလာတာဘာမှသိပြီးတော့ချသွားတာမျိုးရှိပါရာဒီဆိုရုပ်ရှင်ရုံကော်မတီမှာရုပ်ရှင်ရုံမရှိတဲ့နေသေးသားများကိုဦးစားပေးဆောက်လုပ်ဖွင့်လှစ်နေခြင်းဖြစ်ကမန္တလေးမြို့26လမ်းမှာတရုံနဲ့ပြည်ကြီးတကုံမြို့နယ်62လမ်းနဲ့အနော်ရထားလမ်းတောင်မှာတရုံအားပြီးခဲ့တဲ့ဇွန်လ19ရက်နေ့မှာဖွင့်လှစ်ပြသနေတာဖြစ်ပါတယ်။ရုပ်ရှင်ရုံလက်မှတ်ခနှုတ်ထားများအနေနဲ့ Electric City Chargers ကပေါင်းမာကအခြားရုံများနဲ့ကွာဟမှုမရှိစေရန်တကုံလျင်1500 2000 23002900 3200ကျက်နဲ့2ရောက်တွဲခုံ9000ကျက်ဈေးနှုန်းများဖြင့်သတ်မှတ်ရောင်းချတာဖြစ်ပါတယ်။